တော်တော်လေးကောင်းမြော်ပြီးပြည့်စုံပါရဲ့တကယ်တနခါအစ်စ်လိုပဲလိမ့်လိုက်အေးသွားရောအေးကနေပေါင်တာဖြစ်သွားတာဆိုတော့အစီလည်းမပြောင်းတော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလိမ့်လိုက်ပေါ့ဒီထပ်ပုံပြီးအနာစာရေကင်းချင်ရင်တော့ဘူးမှာပါတဲ့ဘယ်လတနခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလိမ့်လိုက်နော်တနေကုန်ခန္ဓာရဲ့ရေစုခန္ဓာရဲ့အကြောင်းမြန်မာမိန်းလေးတိုင်းလိုအပ်နေရတဲ့အားလုံးပြီးနိုင်မယ်ဘယ်လတနခါ collection နဲ့အတူရှူရောင်ကြည့်လို့ဖြစ်ကြပါစေဘယ်လ BS လက်တလောနုပညာလှူရှာမှုအရနေကြီးဒီ January လကုန်နေကြီးမွေးနေ့လေးမှာ GG Hatin နဲ့တော့တွေ့ဖို့လေးရှိပါတယ်။ဒါနေကြီး Maybelline New York မြန်မာနဲ့ဒီ GG နဲ့တွဲပြီးလုပ်ထားတဲ့ဒီ collaboration products လေးတွေကအခု Asia မှာလည်းစပြီးတော့တရားဝင်တင်သွင်းရောက်ချနေပြီးအမှမှ Asia မှာမှ GG ကဂျပန်နိုင်ငံကိုလာမယ်ဆိုတော့နေကြီးဒီ Asia မှာရှိတဲ့ beauty blogger တွေ social influencer တွေ celebrity တွေအများကြီးတက်ရောက်မယ်ပွဲလေးမှာနေကြီးမြန်မာနိုင်ငံကနေပြီးတော့နေကြီးရဲ့ညီမလေးမြမြနေနဲ့တူတက်ရောက်ဖြစ်မှာပါရှင့်။ဒါပါဘာလို့ဆိုတော့ဒါအနီဂျီ beauty blogger လုပ်ပြီးမှပထမဦးဆုံးဒီလူတွေပိုတိသွားရဲ့မွေးနေ့လေးပေါ့နော်ဒီမွေးနေ့လေးမှာမှတကယ်ကိုကဘာကျော် super model တကယ် public figure တကယ်ဂျီဂျီဆိုအနီဂျီရဲ့တကယ် inspirational icon လေးဖြစ်တဲ့အတွက်သူနဲ့တွေ့တွေ့ရမယ်ဆိုရင်နေဂျီရဲ့26နှစ်ပြည့်မွေးနေ့လေးကတကယ်ကိုအမှတ်တရပါပဲရှင်ဒီကတော့သူရဲ့ lifestyle နဲ့သူရဲ့ work ကိုအရန် balance လုပ်နိုင်တာအနီဂျီရဲ့အရန်အားကြရဲ့ဘာလို့ဆိုတော့ကိုကတကယ်တော့အလုံများနေလို့ပြောရဲဆိုတာ तू တကယ်တော့အိတ်နေတလောက်ပဲရှိရဲ तू မှာစနိုင်ငံတနိုင်ငံတနေရာနဲ့တနေရာအမြဲတမ်းကူးတန်းသွားလာပြီး तू အလုံလုံးနေရတဲ့အချိန်မှာသူ့ရဲ့ personal life မှာသူ့ရဲ့မိသားစုသူ့ရဲ့ညီမလေးဘယ်လိုပြောရဲသူ့ကောင်လေးရော तू အချိန်ပေးနိုင်တယ်ပြီးတော့ဒီအလုံးနဲ့မိသားစု life တွေမဟုတ်ဖ ೇನೆ အားကစားရေးရမှာဖြစ် fashion ဘက်မှာဖြစ် makeup ဘက်မှာဖြစ်ဘာမှပြောစရာမရှိအောင် on point ညင်းသူ့ကို तू balance လုပ်နိုင်တဲ့ဟာတခုတော့နေချင်ရန်လေးကြပါပဲရှင်ကတော့အတိုင်းထက်လုံပေါ့နော်ငငယ်တော့ကိုရမ်းကြိုက်ခဲ့ရတဲ့အမှုပညာရှင်တယောက်ကိုအမြန်မာပြည်မှာကြိုက်ခဲ့တဲ့အမှုပညာရှင်တယောက်ကိုအပြင်မှာတွေ့လိုက်ရတယ်ပဲအခုဟာကိုရမ်းကြိုက်ရတဲ့ကဘာကျော် super model တယောက်ကဘာလုံးကစောင့်ကြည့်နေတဲ့ကောင်မလေးတယောက်ကိုနဲ့ရွယ်တူလူငယ်ကောင်မလေးတယောက်တွေ့ရတော့မှဖြစ်တဲ့အတွက်တကယ်ကိုအတိုင်းထက်လုံပါပဲအဲ့တော့တခုပဲကြောက်တာဟိုရောက်ရင်စကားတွေထပ်ပြီးပါတယ်ပြောလို့ပြောမှမသိဘူးဖြစ်သွားမှတခုတော့ရမ်းကြောက်တယ်ရှင်အဒီ trip လေးပြီးလို့ပြန်လာရင်တော့ Niji ဒီဘက်ကနေပြီးတော့ February 9ရက်နေ့ဆိုရရုပ်ရှင်စာရိုက်တော့မယ်ဆိုတော့ဒီရုပ်ရှင်ရိုက်မယ့်အချိန်ကာလမှာ cover ဖြစ်အောင်တော့ Niji ဘက်က makeup tutorial review တွေကို Niji ကြိုးပြီးတော့ပြင်ဆင်ထားပါမယ်ပြီးတော့ February 9ရက်နေ့မှာ Niji ပထမဆုံးရုပ်ရှင်ကားယူစာရိုက်ပါမယ်director ရဲ့ဦးမီဘွားရိုက်မှာပါရွှေစုံရုပ်ရှင်ထုတ်လို့ရေးရပါတရုတ်ဆောင်ကတော့မဝွင့်မုံရွှေကြီးမကိရယ်ပြီးတော့ကိုနေမင်းရဲ့ပါပါတယ်ပြီးတော့ Niji ပါဝင်တရုတ်ဆောင်မှာပါရှင်ဟုတ်ကဲ့ YouTube ကတော့ကိုရွှေမန်းကလည်းတင်လိုက်တယ်ဆိုတော့ဗောနော်ဒါ Niji match လာမှာရိုက်မယ်ကားလေးပါကားနံပါတ်ရောက် Niji မနေ့ကမှတည်ရတာဇကားလေးကအစဇန်ညွန့် confirm မဖြစ်သေးရော Niji လည်းမပြောသေးရပါနော်အဲဇကားလေးမှာတော့ဒီဇကားကကိုရှမန်းတို့ထုတ်မှာ media 7อ่ะပေါ့เนาะပြီးလို့ရှင်မင်းသမီးအနေနဲ့ကတော့ညီမလေးရွှေမုံရည်ပါတယ်တဲတဲပါတယ်ပြီးတော့မင်းသားအနေနဲ့ကကိုရှင်ထူပါတယ်ပြီးတော့နေချီပါပါရှင်